လေကျောင်းနိုင်ငံဝန်ကြီးချုပ်ဟောင်းမဟာတီယာမိုဟာမက်ကလာမယ့်ထွေထွေရွေးကောက်ပွဲမှာတိုက်ခံဖက်ကအနိုင်ရပြီးအခရီးလိုက်စားမှုတွေနဲ့နာမည်ပြက်နေတဲ့လက်ရှိအာဏာရအစိုးရစီအာဏာလွှဲပြောင်းယူနိုင်လိမ့်မယ်လို့ပြောလိုက်ပါတယ်။အခြားတိုင်းမှာတက်တန်းကြာဆုံးအစိုးရခေါင်းဆောင်တာဝန်ထမ်းဆောင်ခဲ့တဲ့အသက်62နှစ်အရွယ်မဟာတီယာဟာ2003ခုနှစ်မှာဝန်ကြီးချုပ်ရာထူးကနှုတ်ထွက်ခဲ့ပြီးအခုလက်ရှိဝန်ကြီးချုပ်နာဂျီရာဆက်ရဲ့အစိုးရစီကအာဏာပြောင်းရွေးဖို့ရည်ရွယ်ချက်နဲ့နိုင်ငံရေးလောကထဲကိုသိမ့်ကြသိခင်ကပြန်ဝင်လာခဲ့တာပါ။Whatever may be our differences in the past ကျွန်တော်တို့မှာအရင်ကဘာကွဲပြားချက်ပဲရှိခဲ့ပါစေအခုလက်ရှိဝန်ကြီးချုပ်နာချင်းတဲ့ပတ်သက်တဲ့ပြဿနာကပိုအရေးကြီးပါတယ်သူအစိုးရကိုမဖြုတ်ချနိုင်ဘူးဆိုရင်ကျွန်တော်တို့ဘာမှအောင်မြင်မှာမဟုတ်တော့ပါဘူးသူအနေနဲ့နိုင်ငံကိုပြုပြင်ပြောင်းလဲမှုတစ်ခုခုမလုပ်နိုင်ခင်မှာကျွန်တော်တို့ဘက်ကအာဏာကိုပြန်လဲရယူရမှာဖြစ်ပါတယ်ဝန်ကြီးချုပ်နာဂျီရာဆက်ဟာဒေါ်လာ300နဲ့ချီတဲ့အခရီးလိုက်စားမှုဆွဆွဲချက်တွေနဲ့ရင်ဆိုင်နေရပေမဲ့ယာတုကနှုတ်ထွက်ပေးဖို့ညှင်းဆုံနေခဲ့တာဖြစ်ပြီးသူကိုဝေဖန်သူတွေဖြစ်တဲ့မလေးရှားနိုင်ငံရှိနေချုပ်နဲ့ဒူဝင်ကြီးချုပ်တို့ကိုလည်းရာထူးကထုတ်ပယ်ခဲ့ပါသေးတယ်။ 1MDB လို့ခေါ်တဲ့အစိုးရယင်းနှိမ့်မြှုပ်နှံမှုရန်ပုံငွေထဲကအမေရိကန်ဒေါ်လာတန်း 4,500 ကိုအလွဲသုံးစားလုပ်ပြီးနေစစ်ဖြစ်ကြုံငွေကြီးခေါ်ဝါရှောက်မှုနဲ့နာဂျီအစိုးရကိုအမေရိကန်ပါဝင်နိုင်ငံတကာအတိုင်းအဝန်းကစုံစမ်းစစ်ဆေးမှုတွေပြုလုပ်နေပါတယ်။